ตอนนี้นายอยู่เนี่ยขมิ้นงายาชาวเซตเตอร์เยี่ยมมาอาจารย์พัชเสกองศรีเตตาเจ้าอูดีจงละคนเยี่ยนเนี่ยสบายหน่วยกู้กู้ตั้งแต่เพียงจิกแค่สองสี่ตัวเจ้ามีขยันจิตุกาเวียบุบังเสจังก็แต่ด้วยตัวเองยิ่งมีเปลี่ยดียามเป็นกุญเจียวเฉยใส่ขมิ้นงายาชาวเซตเตอร์เยี่ยมมา อาจารย์พัชเสกองศรีเตตาสังกูสูตุดีอย่างเป็นกุญเจียวเฉยใส่ขมิ้นงายาชาวเซตเตอร์เยี่ยมมาอาจารย์พัชเสกองศรีเตตาสังกูสูตุดีอย่างเป็นกุญเจียวเฉยใส่ขมิ้นงายาชาวเซตเตอร์เยี่ยมมาอาจารย์พัชเสกองศรีเตตาสังกูสูตุดีอย่างเป็นกุญเจียวเฉยใส่ขมิ้นงายาชาวเซตเตอร์เยี่ยมมาอาจารย์พัชเสกองศรีเตตาสังกูสูตุดีอย่างเป็นกุญเจียวเฉยใส่ขมิ้นงายาชาวเซตเตอร์เยี่ยมมาอาจารย์พัชเสกองศรีเตตาสังกูสูตุดีอย่างเป็นกุญเจียวเฉยใส่ขมิ
များမှအောက်လက်ငယ်သားများအပေါ်ညှဉ်းပန်းနှိပ်စက်မှုများတစ်နေ့ထက်တစ်နေ့ပိုမိုဆိုးရွားလာနေသည်ဟုထောက်လှမ်းသိရှိရကြောင်းနှင်းကဆက်ပြောသည်ယခုနှစ်2024ပြီးခဲ့သည့်ဖေဖော်ဝါရီအတွင်းကလည်းအထက်ပါညောင်ပင်ကွင်းရွာအခြေဆိုင်ခမရ961တက်ရင်လက်အောက်ခံညောင်ပင်ကွင်းတရားစစ်ဆေးရေးဂိတ်မှပြည်သူစစ်တအူးလက်နက်ပြေစုံဖြင့်မြေခိုင်တက်ရင်နှစ်ထံတွင်အလင်းဝင်ရောက်ခဲ့ရာစစ်ကြောင်းမှချီးမြှင့်ငွေကျပ်85သိန်းပေးအပ်ခဲ့သည်ကရင်ပြည်နယ်ဒေါ်လာတောင်ပေါ်ရှိအကျန်းဖက်စစ်ကောင်စီအောင်စေရစစ်ကြောင်းမှာရှီတိုးစစ်ကြောင်းထိုးလာခြင်းမရှိဘဲလက်နက်ကြီးများဖြင့်သာရန်တမ်းပစ်ခတ်နေသည်ဟုကရင်စစ်ရေးသတင်းကပြောသည်။ကြည့်ရတာအပေါ်ကိုထိတွေ့မှုဖြစ်နေတယ်ဆိုပြီးအတန်ပေးလိန်ပြီးတင်ပြနေတဲ့သဘောရှိတယ်။အောင်စေရလို့သာခေါ်ခေါ်နေရတာအလောင်းမင်းတရားကြီးဦးအောင်စေရကိုအားနာမိတယ်ဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောသည်။ဇွန်လ9ရက်တွင်အောင်စေရစစ်ကြောင်းမှရှီတိုးစစ်ကြောင်းထိုးလာခြင်းမရှိဘဲရောက်ရှိတက်ဆွဲထားသည့်နေရာမှလက်နက်ကြီးဖြင့်ရန်တမ်းပစ်ခတ်ခဲ့သည်ဟုထို့အပြင်ဇွန်လ3ရက်ကဖြစ်ပွားသည့်တိုက်ပွဲနေရာအာရှင်းလင်းရာအောင်စေရစစ်ကြောင်းရုပ်အလောင်း9လောင်းတွေ့ရှိခဲ့သည်ဟုအဆိုပါကရင်စစ်ရေးသတင်းရင်းမြစ်ကဆိုသည်ထို့အပြင်အသားဖြူဖြူဖြင့်ရုပ်အလောင်း1လောင်းပါရှိ၍အရာရှိဖြစ်နိုင်သည်ဟုသုံးသပ်သည်မိမိအလောင်းတောင်မကောက်နိုင်ဘူးဆိုတော့အခြေအနေကိုတွက်ကြည့်ရင်သိနိုင်မှာပါရှေ့ဆက်ဒီထက်ပိုဆိုးတဲ့တုံ့ပြန်မှုနဲ့အောင်စေရကရင်ဆိုင်ရအောင်မယ်ဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောသည်ကရင်ပြည်နယ်ဒေါနာတောင်ပေါ်၌ဇွန်လ1ရက်ကလည်းစစ်ကောင်စီ၏အောင်စေရစစ်ကြောင်းကရှေ့တိုးရန်ကြိုးပမ်းလာ၍တိုက်ပွဲပြင်းထန်ခဲ့သည်အဆိုပါတိုက်ပွဲမှာနောက်တစ်နေ့ဇွန်လ2ရက်ညနေပိုင်းအထိဖြစ်ပွားခဲ့သည်အဆိုပါတိုက်ပွဲအတွင်အောင်စေရစစ်ကြောင်းမှတနက်6လနဲ့အကျန်းဖက်စစ်ကောင်စီရုပ်အလောင်းကိုလောင်းကိုတော်လန်ရေးပူပေါင်းတပ်ကသိမ်းဆည်းရရှိသည်ထို့အပြင်ဇွန်လ1ရက်ကတိုက်ပွဲအတွင်းကလည်းအောင်စေရတသားအလောင်း2လောင်းကျန်ခဲ့သည်မေလ30ရက်ကလည်းဒေါနာတောင်ပေါ်၌အကျန်းဖက်စစ်ကောင်စီအောင်စေရစစ်ကြောင်းသည်ရှေ့တိုးရန်ကြိုးပမ်းလာ၍မိနစ်30ကြာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ရာစစ်ကောင်စီကလေရင်ဖြင့်လာရောက်ပုံကျဲဖြစ်ကူပေးခဲ့သည်ဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောသည်လက်ရှိတွင်အောင်စေရစစ်ကြောင်းမှာတောနောရေတခွန်အကျော်ဘုရားကုန်းအနီး၌ရပ်တန့်နေစေဖြစ်သည်မြဝရီမြို့ကိုစစ်ကူပို့ရန်ဒုချုပ်ဒုဗိုလ်ချုပ်မူကြီးဆိုဝင်းကိုရိုင်းကိုကဲသည်ဆိုသောနိုင်ငံတော်အဆင့်အောင်စေရစစ်စင်ရေးဟုအမည်ပေး၍အင်အားရာထောင်ချီအသုံးပြုခဲ့သောစစ်ကြောင်းသည်မြဝရီအရောက်ချီတက်မည်ဟုကြွေးကြော်ခဲ့တော်လဲဇွန်လ6ရက်က2လပြည့်ခဲ့ပြီးဒေါနာတောင်ပေါ်ရှိတောနောရေတခွန်အကျော်ဘုရားကုန်းတွင်ရှေ့ဆက်မတိုးနိုင်ပဲပိတ်မိနေခြင်းဖြစ်သည့်အောင်စေရစစ်ကြောင်းမှမော်လမြိုင်မှမြဝတီမြို့ခရီးစဉ်အား2လပြည့်သည့်အချိန်မြဝတီမြို့သို့မရောက်ရှိသေးပဲဒေါနာတောင်ပေါ်၌သာရပ်တန့်နေသည်အာရှလမ်းမကြီးအားအပြည့်အဝထိန်းချုပ်ရန်နှင့်မြဝတီမြို့အားထိန်းချုပ်ရန်စစ်ကြောင်းထိုးလာသောအောင်စေရစစ်ကြောင်းအားကရင်မျိုးသားလူမျိုးရေးတပ်မတော်ဦးဆောင်သောပူးပေါင်းတပ်များကတားဆီးတိုက်ခိုက်နေခြင်းဖြစ်သည့်မွန်ပြည်နယ်ရေးမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ခရယ106မှဗိုလ်ကြီးတအူးသည်လက်နက်နှစ်လက်ယူဆောင်လာပြီးပူးပေါင်းလာကြောင်းကရင်မျိုးသားအစည်းအရုံး KNU တပ်မဟာ6ဒူးပလာယာခရိုင်ကသတင်းထုတ်ပြန်သည်ရေးမြို့နယ်မောကနင်အခြေဆိုင်စကခ16လက်အောက်ခံခရယ106မှအသက်35နှစ်အရွယ်တပ်ထောက်ဗိုလ်ကြီးကျော်မြင့်လွင်သည်ယနေ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ6ထံပူးပေါင်းလာခြင်းဖြစ်သည်ဟုဖော်ပြသည်အဆိုပါတထောက်ဗိုလ်ကြီးကျော်မြင့်လွင်အားတက်မဟာ6ကထောက်ပံ့ငွေ 730,000 ထောက်ပံ့ကူညီပေးခဲ့သည်ဟုအတည်ပြုသည်အာနာသိန်းစကောင်စီတဲ့ဤမတရားဖိနှိပ်အုပ်ချုပ်မှုစနစ်အတွက်အထောက်အကူဖြစ်စေသောမြည်သည့်ထောင်းတိုင်မှန်သမျှကိုစန့်ကျင်ရန် KNU ဒူးပလာယာခရိုင်ကထုတ်ပြန်ခဲ့သည်ထို့ပြင်အာနာသိန်းစကောင်စီလက်အောက်ခံတပ်မှမတရားဖိနှိပ်အုပ်ချုပ်နေသောမိမိတို့၏တပ်အားစွန့်ခွာက KNU နှင့်နှွေးထွေးသောပြည်သူများ၏ရင်ခွင်သို့လာရောက်ပူးပေါင်းပေးရန် KNU ဘက်ကဖိတ်ခေါ်ခဲ့သည်
တမဟာ၆ထင်းကျုံနယ်မြေတွင်ရောက်ရှိနေသောအာနာသိန်းစစ်ကောင်စီတပ်များသည်တမအလိုက်ဖွဲ့စည်းပုံအရပြပြသွားခဲ့ပြီးလူအင်အားလက်နက်အင်အားများလျှော့နှဲလာသည့်အပြင်စိတ်တက်ရေးရာအရကြာဆင်းလာနေကြောင်း KNU ကထုတ်ပြန်သည်ထို့ကြောင့်ရင်းခရိုင်ရှိစစ်ကောင်စီတပ်များသည်အထက်မိတ်ဖီဆန်ကကရင်မျိုးသားကာကွယ်ရေးနှင့်ကရင်မျိုးသားလူမျိုးရေးတပ်မတော်ထံအများပြားလာရောက်ပူးပေါင်းခဲ့ကြောင်းဖော်ပြထားသည်ကရင်နီပြည်တွင်ပြည်သူ့အခြေပြုအုပ်ချုပ်ရေးရန်နေရာကိုမြို့နယ်၈ခုတွင်ဖွဲ့စည်းထားဟုကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌပြည်သူ့ကိုယ်စားလှယ်များနှင့်အင်အားစုများအားလုံးပါဝင်သည့်ပြည်သူ့အခြေပြုအုပ်ချုပ်ရေးရန်နေရာကိုမြို့နယ်၈ခုတွင်ဖွဲ့စည်းနိုင်ခဲ့ကြောင်းကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌခူဦးရဲကပြောသည်ဇွန်လ၆ရက်ကကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီဖွဲ့စည်းတည်ထောင်သည့်တနှစ်ပြည့်မိန့်ခွန်းတွင်အထက်ပါအတိုင်းပြောကြားခဲ့ခြင်းဖြစ်သည်ဖက်ဒရယ်ပြည်အောင်စုအဖွဲ့အဝင်ပြည်နယ်တစ်ခု၏ကျင်းသုံးရမည့်ကိုပိုင်ပြဋ္ဌာန်းခွင့်နှင့်အညီအုပ်ချုပ်ရေးစနစ်ကိုအစပြု၍လက်တွေ့အကောင်အထည်ဖော်ရန်စရရက်တီချက်၅ရက်နှင့်အညီတနှစ်တာအတွင်းမြို့နယ်၈မြို့နယ်မှပါဝင်သင့်ပါဝင်ထိုက်သောပြည်သူ့ကိုယ်စားလှယ်တွေနှင့်အင်အားစုတွေအားလုံးပါဝင်တဲ့ပြည်သူ့အခြေပြုအုပ်ချုပ်ရေးရန်နေရာကိုဖွဲ့စည်းနိုင်ခဲ့ပါသည်ဟုခူဦးရဲကရှင်းပြသည်ကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီကဖွဲ့စည်းသည့်မြို့နယ်အုပ်ချုပ်ရေးကောင်စီ၌အဖွဲ့ဝင်ခုနှစ်ဦးမှ၉ဦးအထိပါဝင်ပြီးတက်ဆိုင်ရာမြို့နယ်မှပြည်သူများကရွေးကောက်တင်မြောက်ထားသည့်ကိုယ်စားလှယ်၄ဦးမှ၆ဦးအပြင်ဒေသအခြေစိုက်တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့မှအုပ်ချုပ်ရေးရန်နေရာကိုလည်ပတ်နေသည်ဟုဆိုသည်ထို့အပြင်ပြည်သူဝန်ဆောင်မှုဌာနပေါင်း၈ခုဖွဲ့စည်းထားပြီးကဏ္ဍအလိုက်ဝန်ဆောင်မှုလုပ်ငန်းများကိုပြည်သူလူထုထံဆောင်ကျိုးပေးနေကြောင်းကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကအသိပေးသည်ပြည်သူလုံခြုံရေးနှင့်တရားစိုးမိုးရေးကဏ္ဍအတွက်ကရင်နီပြည်ရဲဌာနခွဲအဖွဲ့ရဲစခန်း၁၅ခုနှင့်ရဲကင်း၁၀ခုကိုတိုးချက်နိုင်ခဲ့ကာရဲဝန်ထမ်းတာဝန်ပေးနိုင်ခဲ့ကြောင်းကျန်းမာရေးကဏ္ဍတွင်လည်းပြည်내တဝမ်းစည်းကမ်းပေါင်း60ကျော်နှင့်ဈေးရုံတရုံဖွင့်လှစ်နိုင်ခဲ့ပြီးဈေးရုံစည်းကမ်းများပြည်သူနှင့်တော်လန်ရေးရဲဘော်ကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီကဆိုသည်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းတော်လန်ရေးအကောင်သောဒေသတစ်ခုတွင်ပါဝင်သည့်ကရင်နီပြည်내၌စစ်ဘေးရှောင်ပြည်သူကရင်နီလူမှုအသင်းအဖွဲ့ကွန်ရက်ကဆိုသည်စစ်ဘေးရှောင်ပြည်သူများအတွက်နိုင်ငံတကာ၏အကူအညီနှင့်ရေးဘော်စာနယ်ရိက္ခာပါဝင်အခြေခံကျန်းမာရေးစောင့်ရှောက်မှုများသည့်လိုအပ်ချက်များစွာရှိနေစေဖြစ်သည်